လုံးပဲမင်္ဂလာပါ Stage Knowledge Channel ကနေပြီးတော့ကြိုးဆိုပါရခင်ဗျာဟုတ်ကဲ့ဒီနေ့မှာတော့အများသိပြီးသားပေါ့နော်ထမင်းပေါင်းအိုးရိုးရိုးပေါင်းအိုးလေးရဲ့ကျွန်တော်ပြဿနာလေးတွေကိုဘယ်လိုဖြေရှင်းရလဲဆိုတဲ့ဟာလေးပြပေးသွားမှာပါဟုတ်ကဲ့ channel လေးကိုလည်း subscribe မလုပ်ရသေးတဲ့တကယ်ချင်းများ subscribe လုပ်ပေးကြပါဗီဒီယိုအသစ်တွေတင်နိုင်တယ်သိရှိနိုင်ဖို့ဘေးနာ notification ခေါင်းလုံးလေးကိုလည်းနှိပ်ပေးထားကြပါဦးကဲဒါလေးကတော့ပြဿနာကဘာဖြစ်လဲဆိုတော့ထမင်းအိုးတဲတယ်ဗျာထမင်းအိုးတဲရင်းနဲ့သူကထမင်းလည်းမကြက်သေးဘူးရေလည်းကြံတယ်အဲ့ဒီအချိန်မှာသူကပြန်ပြီးတက်သွားတယ်ပေါ့နော်ထမင်းအိုးတဲဖို့နှိပ်ထားရင်လည်းသူကပြန်တက်သွားတာပေါ့နော်အဲ့ပြဿနာလေးပါဒီကောင်လေးရဲ့ပြဿနာဟုတ်ကဲ့ဒါဗီဒီယိုလေးတွေတချို့နေရာလေးကျွန်တော်အမြန်ရက်ကလေးနဲ့လုပ်ပေးထားပါတယ်ဗီဒီယိုအရင်ရှည်သွားမှာဆိုလို့လေကဲအတွင်းပိုင်းကတော့လမ်းတယ်ခင်ဗျာဒါပေမဲ့ body ပိုင်းကတော့သူကမော်ရှာရိုက်ထားရပေါ့နော်ဒီနာမှာတန်ကြီးလေးတွေကြိုက်နေရလေးတွေဘာတွေရှိတယ်ခင်ဗျဟုတ်ကဲ့ဒါလေးတွေတော့ရှိပါတယ်အတွင်းညကတော့ကောင်းတယ်ဒါပေမဲ့ပြဿနာကဘယ်နေရာမှာလဲဆိုတဲ့ဟာအလဲဥတိုင်းပေါ့နော်အလဲဥတိုင်းမှာပြဿနာနည်းနည်းရှိပါတယ်ခင်ဗျနောက်ပြီးတော့ဒီမောင်းပေါ့အခုကျွန်တော်ဆွဲနေတဲ့မောင်းလေးဒီမှာနည်းနည်းပြဿနာရှိတယ်ဘာတွေရှိလဲဆိုတဲ့ဟာလေးကိုကျွန်တော်အသေးစိတ်ကလေးပြပေးသွားမယ်ပေါ့နော်ဟုတ်ကဲ့ဒီဗီဒီယိုထဲမှာတော့ကျွန်တော်ဝါရဲမိုင်းနဲ့ပတ်သက်တဲ့ဟာကိုမပြတော့ဘူးခင်ဗျနော်မရှင်းပြတော့ပါဘူးမသိချင်တယ်ဆိုလို့ရှိရင်လည်း comment မှာမေးလို့ရပါတယ်ဟုတ်ကဲ့အရင်ဆုံးကျွန်တော်ကလစ်ကလေးကိုဖြုတ်မယ်ပေါ့နော်ဒီကလစ်ကလေးတွေကသူကတိပြီးသားသူတွေဆိုရင်လည်းသိကြမှာပေါ့နော်မသိသေးတဲ့လူတွေအတွက်ပါသူကကလစ်ကလေးရဲ့မြောင်းပုံစံလေးတွေသူကပေးထားချင်ဒီအပေါ်ဟာလေးဆိုလို့ရှိရင်သူကဖြန့်ထားတဲ့ဟာလေးကိုကြတော့ကျွန်တော်တို့ဒီအောက်ကမြောင်းပုံစံလေးအတိုင်းပေါ့နော်ဒီမှာသိချကြည့်ပါကိုကြီးပေးလိုက်တာပေါ့နော်အစုံအထိလည်းမကိုရဘူးဒီမြောင်းလေးကနေပြီးတော့ကျွန်တော်တို့ပြန်ပြီးတော့ထွက်လို့ရတဲ့အနေအထားလောက်ကလေးပဲကိုလိုက်တယ်ခင်ဗျဒါဆိုလို့ရှိရင်ပြုတ်ထွက်သွားလိုက်မယ်ချက်ကြည့်ပြပါโอเคသူ့မြောင်းလေးကလည်း V ပုံစံလေးပေါ့နော်ဟုတ်ကဲ့ဒါပြီးသွားပြီဟဲ့ဆိုလို့ရှိရင်ဘေးနားအကောင်လေးတွေကြတော့သူကကိုးထားတာလေးကိုဖြောင်းပေးရတယ်ခင်ဗျဘေးနားမှာအတက်ကလေးပေါ့နော်ကိုးထားတာလေးဒါလေးတွေကိုကျွန်တော်တို့ကပြန်ဖြောင်းပေးရတယ်ကျွန်တော်ပြင်ဆင်နေနေမဟုတ်လို့ကျွန်တော် notes player မသုံးမိတာလေးကိုကျွန်တော်ပြပါလို့ဟုတ်ကဲ့ဒါလေးသုံးခုဖြုတ်လိုက်အောက်ပြုတ်ကျသွားပြီခင်ဗျတစ်ချက်ကြည့်ကြည့်ပါနော်အပြင်မှာဝင်းနေပေမဲ့အတွင်းထဲမှာတစ်ချက်ကြည့်ကြည့်ပါဟုတ်လားတန်ကြီးလေးတွေကိုက် supply မှာလည်းတန်ကြီးကိုက်တယ်ဒါဘာကြောင့်လဲဆိုတော့တချို့တွေကကြတော့ဒီပေါင်းအိုးပေါ့နော်ပေါင်းအိုးရေးဆေးတယ်ဆေးပြီးသွားလို့ရှိရင်သမင်းထဲတယ်စံချိန်တယ်စံဆေးတယ်ဆေးပြီးသွားလို့ရှိရင်ရေချိန်တယ်ရေချိန်ပြီးသွားတာနဲ့အောက်ဖင်နေပါတွေမှာစိုးနေတဲ့ဟာကိုမတုတ်တော့ဘဲနဲ့တန်းထည့်ပြီးတော့သူကသူပူလိုင်း၆သွားမှာပဲဆိုတဲ့အတွေးနဲ့ပေါ့နော်တန်းထည့်ပြီးတော့သုံးတဲ့အတွက်ကိုဒီလိုနေရာတွေကြာလာတော့တန်ကြီးလေးကြိုက်တာပေါ့နော်ဒါအစ်စ်ဝယ်လဲလို့ရတယ်ခင်ဗျဒါဘယ်လောက်မှမရှိဘူးခင်ဗျ1800 2000ပေါ့နော်အဲ့ပတ်ချလဲလောက်တော့ရှိတယ်ဒါပေမဲ့ကျွန်တော်ကဒီအစ်စ်ဝယ်လဲတယ်ဆိုတာအဖြေမဟုတ်ဘူးလေဒီအတွက်ကြောင့်မလို့ကျွန်တော်ဒါလေးကိုပြန်ပြီးတော့ modify ပါနော် revel လုပ်ပေးသွားပါကဲဒီဘေးနားကတန်ကြီးလေးတွေနော်ထူလာတာနဲ့အမျှကျွန်တော်တို့ဒီ supply လေးမှာလည်းတန်ကြီးတိုက်လိုက်လာတယ်လိုက်လာပြီးတော့လို့ရှိရင်သူ့အတွင်းသားလေးကလွယ်ကူချောမွေ့နဲ့အပေါ်အတက်အဆင်းမလုံနိုင်တော့အဲ့ဒီမှာဘယ်လိုဖြစ်လဲဆိုတော့သမင်းအိုးထဲမှာရေဝိတ်ဘယ်လောက်ပဲရှိနေပါစေသူကဒီဘူးလေးကတတ်မှတ်ချက်နေရအထိကိုမကြပေးနိုင်ဘူးဟေ့ဆိုလို့ရှိရင်အတွင်းထဲကတန်လိုက်ကတ်အားနဲ့တန်လိုက်ကုတ်အားလည်းကွာသွားတယ်ခင်ဗျနော် supply လေးကိုပါကျွန်တော်တေချာလေးဆေးပါတယ်ပြီးသွားလို့ရှိရင်ကျွန်တော်တင်တာလေးနဲ့ထပ်ပြီးတော့ဘေးနားလေးတွေပုတ်ပြီးဆေးပေးပါမယ်ခင်ဗျဘေးနားလေးချောသွားရင်ရပြီခင်ဗျအဲဆိုအတွင်းထဲမှာကဒီအုံးရဲ့အတွင်းထဲမှာကတန်လိုက်ပါတယ်နော်ဒီတန်လိုက်ကကြတော့လေတန်လိုက်ကသဘောတဘာဝလေးကသူကပူလာလို့ရှိရင်တန်လိုက်ကစွမ်းရင်ကျဆင်းသွားတယ်ပူလာရင်တန်လိုက်စွမ်းရင်ကျဆင်းသွားတဲ့အတွက်ကိုဒီမှာကျွန်တော်တို့အတွင်းထဲကနေပြီးတော့အပြားလေးနဲ့ကတ်တဲ့နေရာမှာသူကတန်လိုက်စွမ်းရင်ကျဆင်းသွားတဲ့အတွက်ကွတ်ဆိုပြီးတော့ပြန်ကွာသွားတယ်ပေါ့နော်ဆန်လည်းရနေပြီရေကလည်းခန်းလာပြီဆိုလို့ရှိရင်သူ့ရဲ့အပူချိန်က temperature တက်လာပြီဟဲ့ဆိုရှင်တန်လိုက်အားကျဆင်းသွားတယ်ကျဆင်းသွားပြီဟဲ့ဆိုတာနဲ့သူကဒါလေးကကွာသွားတယ်ပေါ့နော်ဒါဆိုလို့ရှိရင်ထမင်းအိုးတိုးရပါပြီပေါ့ဒီလိုသဘောမျိုးပါခင်ဗျဟုတ်ကဲ့ဒီနေရာလေးမှာကျွန်တော်တို့ဒါလေးကိုဆေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ supply လေးကိုလည်းနည်းနည်းတန်ကြီးလေးတွေပေါ့နော်နည်းနည်းထိန်းအောင်လို့ကျွန်တော်ဆေးလေးပါပြီးသွားပြီဟဲ့ဆိုလို့ရှိရင်တစ်ချက်ကြည့်ပါဒါလက်နဲ့စစ်ကိုနည်းနည်းလေးလိုတယ်ပေါ့နော်ဒါလေးကိုအရင်လည်းမဟုတ်ဘူးနည်းနည်းလေးဆွဲဆန့်ပြရမယ်ဘာလို့ဆိုတော့ဒီကောင်ကကြာတော့နည်းနည်းညောင်းနေပြီလေအပူထိထားတဲ့အတွက် supply ကလည်းနည်းနည်းညောင်းလာတယ်ပေါ့နော်
ဒါဆိုလို့ရှိရင်နည်းနည်းလူသေးရခင်ဗျပပလေးပဲဟုတ်လားပပလေးပဲနော်အများကြီးမဟုတ်ဘူးဒါလောက်ဆိုလို့ရှိရင်ရပါပြီโอเคဒါကိုကျွန်တော်တို့ကလုပ်ပြီးသွားပြီပြင်ပြီးသွားပြီဒီဟာပေါ့နော်ဒါတန်ကြီးတွေပါလေအကောင်ချုပ်ပြီးသွားပြီဟဲ့ဆိုလို့ရှိရင်ဒါလေးကိုခဏပယ်ထားလိုက်မယ်ဒါတစ်စုံလုံးအစ်စ်ရှိရယ်နော်အစ်စ်အောက်ကအုံအခုဒီပလိတ်ပြားပေါ့နော်မိကွိုင်ပလိတ်ပြားပေါ်မှာအပူပြားပေါ်မှာပါထည့်တဲ့ဟိုဟာလေးပါပါတယ်သူကအတွဲလိုက်ကလေးတွေရောင်းတာရှိတယ်ခင်ဗျအခုနပြထားတဲ့ပုံလေးအတိုင်းလေးပေါ့နော် ready ကိုဝယ်လို့ရတယ်ဒီအလဲမှာတန်ကြီးတွေရှိသေးတယ်ဒါလည်းခုနပြောသလိုပဲပေါ့နော်ဓမီဟိုထမင်းပေါင်းအိုးလေးအသုံးပြုတဲ့လူပုံမူတည်ပြီးတော့ဒီပေါင်းအိုးလေးတွေရဲ့ကြာရှည်ခံမှုပျက်စီးမှုဆိုတော့ကွာပါတယ်ခင်ဗျတရုတ်ပစ္စည်းတွေယူရီးယားပစ္စည်းတွေမဟုတ်ဘူးဒါလူရဲ့အသုံးပြုပုံပေါ်မူတည်ပြီးတော့လည်းကွာတယ်ခင်ဗျဒါဆိုလို့ရှိရင်ကျွန်တော်သေချာပြန်တက်မယ်စပလိန်လေးကိုဘေးကိုမညက်အောင်လို့သေချာလေးတက်ပါပဲခင်ဗျသိပြီးတော့ပေါ့နော်သူအပေါက်၃ပေါက်ဝင်သွားပြီဟေးဆိုတာနဲ့ကျွန်တော်တို့လက်ကလေးနဲ့အဲ့လိုဖိထားပြီးတော့နောက်ပြန်လှမ်းလိုက်မယ်နော်လက်ကလေးနဲ့ကုတ်သွားပေးရမယ်ပြီးရင်တစ်ဖက်ကနေပြီးတော့အစာလေးကိုဆွဲထားမယ်တစ်ချမ်းအောင်ဆွဲထားတယ်ပေါ့နော်โอเคလက်ကလေးနဲ့တစ်ချမ်းအောင်ဆွဲထားတယ်ဟိုဘက်တစ်ချမ်းကကြတော့ကျွန်တော်တို့ကုတ်ကလေးပေါ့ကုတ်ကလေးပြန်ပြီးတော့ကုတ်လို့ရတဲ့အခြေအနေအထိကိုဖြစ်အောင်လို့ကျွန်တော်တို့ပလေယာလေးနဲ့ဇွဲလေးပြန်ထုတ်ပေးမယ်ခင်ဗျဒါဇွဲလေးတွေပြန်ထုတ်ပေးတော့ပေါ့နော်ဒီနေရာမှာတတိထားမှာတချို့ဟာကြတော့တန်ကြီးအရန်ကြိုက်သွားပြီလုံးဝပါသွားတော့ဗောနော်တန်ကြီးတွေအရန်များပြီးတော့ပါသွားပြီဟဲ့ဆိုလို့ရှိရင်တော့ဒီဇွဲလေးတွေကိုလှုပ်လို့ရှိရင်ကျွန်တော်တို့အလွယ်တကူကျိုးသွားနိုင်ပါတယ်ဗျာတချမ်းကျိုးသွားပြီဆိုတာနဲ့သူကတိုင်ပင်အောက်သွားပြီအဲ့ဒီအတွက်ကြောင့်မလို့ဒါဆိုလို့ရှိရင်တော့လဲကိုလဲတင်တာဗောနော်ကျွန်တော်မြန်မာနိုင်ငံမှာကသိတဲ့အတိုင်းပစ္စည်းတစ်ခုလဲရမယ်အသက်ဝယ်ရမယ်ဟဲ့ဆိုလို့ရှိရင်အဆင်မပြေဘူးလေအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ကဒါလေးကိုပြင်ပြတာပေါ့နော်ဒါဆိုလို့ရှိရင်အလဲဥတိုင်းရုပ်ပြန်တက်မယ်ခင်ဗျအလဲဥတိုင်းရုပ်လေးကိုပြန်တက်ကြည့်မယ်ဒီမှာနောက်ထပ်ပညာလေးတွေလည်းရှိပါတယ်နော်အလဲဥတိုင်းလေးကိုတက်မယ်တက်ပြီးတော့လို့ရှိရင်ကျွန်တော်တစ်စင်ချင်းပြပေးသွားပါမယ်ခင်ဗျဒါအလဲဥတိုင်းလေးကိုကြတော့ပြန်ဖြောင်းပေးရမှာပါခင်ဗျဒါလေးဆိုလို့ရှိရင်ဒါခလုတ်တက်ကြလေးပေါ့နော်မှန်ပြီပေါ့ဒါပေမဲ့အဲ့မှာတစ်ချက်ရှိသေးတယ်ခင်ဗျသူကကျွန်တော်တို့ဒီမောင်းတန်ပေါ့နော်ဒါဆိုလို့ရှိရင်ကတ်တယ်ပြန်လွှတ်လိုက်ရင်ကျသွားတယ်ကတ်တယ်ပြန်လွှတ်လိုက်ရင်ကျသွားတယ်ဒါရေဘူးရအပြင်ကတော့ဒါပုံမှန်လေးပေါ့နော်ပုံမှန်ပုံစံလေးလို့သတ်မှတ်ရတယ်လို့ရတယ်ပေါ့နော်အဲဒီမှာဒီအပြားလေးဒီထိတ်ကလေးကသူကဘယ်လိုလဲဆိုတော့ကြာတော့လဲမီးနာလာတာပေါ့နော်မီးနာလာပြီးတော့လို့ရှိရင်သူကဒီဘက်ကလေးကိုပြန်ကော့လာတယ်ကော့လာပြီဟေးဆိုလို့ရှိရင်ကျွန်တော်တို့နှိပ်ချတဲ့အချိန်မှာဘေးနာဘောင်နဲ့အဲ့မှာကြည့်ပါဘေးနာဘောင်လေးနဲ့နော်သွားပြီးတော့ဒီအတန်လေးနဲ့သွားပြီးတော့လုံးဝတော့မလွတ်တော့တွေ့လားကတ်တဲ့နေရာမှာမလွတ်တော့နော်ဒါဆိုလို့ရှိရင်ဒါဖိထားတာနော်ဖိထားလို့နေကုံသွားတဲ့အချိန်မှာတော့မှသူကမလွတ်ချင်ဘူးတွေ့လားမလွတ်ချင်ဘူးနည်းနည်းလေးလှုပ်လိုက်တာနဲ့ကြောင်ဖြစ်ပါတယ်ဟုတ်ကဲ့ပထမဦးစွာကျွန်တော်တို့ဒီကောင်လေးကို test လုပ်မယ်ပေါ့နော်မီးမကျွေးဘဲနဲ့ test လုပ်မယ်မီတာကို on position မှာထားမယ်မီတာ on position မှာထားတယ်မီတာ on position မှာထားပြီးသွားပြီဟေးဆိုတာ ਨੇ ကျွန်တော်တို့ဒါကိုစမ်းသပ်ကြည့်မယ်ပေါ့နော်ဒါပလက်ပေါက်က point ပေါ့ဒါလေး ਨੇ ကျွန်တော်တို့တက်ကြည့်မယ်တက်ကြည့်ပြီးသွားလို့ရှိရင်ကိုနှိပ်ကြည့်မယ်တချို့ကကြတော့ဒီမောင်းနှံရတာကြာသွားတယ်အောက်က point လေးကအောက်နည်းနည်းလေးအထိုင်အောက်နည်းနည်းကြာနေရဟေးဆိုလို့ရှိရင် तू ကဒီမောင်းနှံကြီးကြာနေရင်တော့မှအလုံးမလုံးပေးနိုင်ဘူးเนาะဒီ point ကိုမီးမရောက်ဘူးပေါ့နော် point ကိုမီးမရောက်ဘူးဒါမျိုးလေးတွေရှိတယ်ခင်ဗျ okay ဒါဆိုရင်ဒါရေပူရအပြင်တော့ဒါဆိုလို့ရှိရင်ကောင်းနေပြီပေါ့နော်ကောင်းနေပြီဒါတော့မဆိုအဟောင်းကိုပြန်ပြီးတော့ပြင်ပြီးဟဲ့ဆိုလို့ရှိရင်ဒါကလုံမပါဘူးလေလုံမပါဘဲနဲ့ဒါ point လေးထိကြည့်တာပေါ့နော် point လေးထိကြည့်တာတဝက်လောက်မှာ तू ကကတ်မယ်တဝက်လောက်မှာမကတ်ဘူးတော့အောက်နာကတ်တော့မှ तू ကအလုပ်လုပ်ပေးတယ်
ဒါဆိုလို့ရှိရင်တော့ point လေးတွေအတူအလျှော့ပေါ့နော်အတင်အခြားလေးကိုကျွန်တော်လုပ်ပေးရမယ်ဒို့ဒီမဟုတ်လဲ तू က point ကအမြဲတမ်းလို့ तू က overload နဲ့ကတ်ကြတာလေကျွန်တော်တို့များသောအားဖြင့်ဗျာမိဘပလက်ကိုထိုးမယ်ထိုးပြီးွားပြီဟဲ့ဆိုတော့မှဒီကွတ်ဆိုတဲ့ခလုတ်ကလေးကိုနှိမ့်နှိမ့်ပေးတာကွတ်ဆိုတဲ့ခလုတ်ကလေးကိုနှိမ့်ပြီးဆိုတာနဲ့ तू က point ကိုဘိုးရောက်တဲ့အတွက်ကို point ရဲ့ web ပေါ့နော်သူ့ဆီကနေတက်လာတဲ့ web ပုံမူတည်ပြီးတော့ဒီခလုတ်ကလေးကကြာလာလို့ရှိရင် तू ကမီးလေးတွေပွင့်လာပြီးတော့ तू ကကာဗွန်ဂျိုးလေးတွေပေါ့နော်နည်းနည်းလေးမဲလာတယ်အဲ့လိုအချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ပူအားပေါ့နော်သူ့ရဲ့လိုချင်တဲ့ temperature အားကလည်းလျော့လာတယ်နော်လိုချင်တဲ့ temperature အားကလည်းလျော့လာတယ်နောက်ပြီးတော့တဖြည်းဖြည်းနဲ့လည်းဒီကောင်လေးကစားပြီးတော့ပြတ်သွားနိုင်တယ်ဒီမှာ point လေးပါခင်ဗျဒီအနောက်ဘက်မှာပေါ့နော်ဒီ point လေးပါဒီ point လေးကိုကျွန်တော်တို့က compact လေးနဲ့ကျွန်တော်တို့စားပေးရမှာပဲဖြစ်ပါတယ်ခင်ဗျအများကြီးစားစရာမလိုပါဘူးခင်ဗျအဲဆိုတော့ point အနေထားကိုကြည့်လိုက်ပါဘေးနားတွေမှာမမဲနေဘူးဟဲ့ဆိုလို့ရှိရင်အများကြီးစားစရာမလိုပါဘူးဘေးနားမှာတော်တော်မဲပြီးတော့အတွင်းချမ်းကိုလည်းတစ်ချက်ကြည့်ကြည့်ရင်အပေါက်ကြောက်ပေါက်ထနေပြီတော်တော်လေးကိုကြောက်ပေါက်ထနေရဆိုလို့ရှိရင်เนาะသူကချောမွေးလို့နေပါအထိကိုကျွန်တော်တို့စားပေးရမှာခင်ဗျမဲနေရာကြီးပြောက်သွားအောင်เนาะအခုဟာလေးကအဖြူတိုင်းလေးရှိတဲ့အတွက်ကိုကျွန်တော်ကောပတ်အနှုတ်လေးနဲ့ပဲကျွန်တော်ပပလေးပေါ့เนาะနည်းနည်းချင်းစီကျွန်တော်စားပေးပါခင်ဗျဒီလိုဂျားလေးကိုအပေါ်အောက်ကောပတ်ကိုခောက်ထည့်လိုက်တဲ့အတွက်ကိုတစ်ခေါက်တည်းတိုက်ရုံနဲ့အပေါ်အောက်ကောကိုကျွန်တော်တို့စားပြီးသားဖြစ်သွားမှာပေါ့နော်ဒါဆိုလို့ရှိရင်တော့အပေါ်အောက်ကိုကျွန်တော်စားပြီးသွားပြီဒါအမုံလေးဖယ်ပေးလိုက်တာပါခင်ဗျအပေါ်အပြားလေးကသူကအပြည့်ော်လေးပေါ့နော်အောက်ကအပြားလေးကကြတော့သူကအမာတစ်ချမ်းပေါ့နော်ဟုတ်ကဲ့ဒါတစ်ချမ်းလေးဆိုင်းနေပေါ့နော်ဆိုင်းနေတဲ့အတွက်ကိုကျွန်တော်ထပ်ပြီးတော့နည်းနည်းလုပ်ပေးတာပါခင်ဗျဒီလောက်ပဲဒီလောက်ကလေးစားပြီးရင်ရပါပြီဟုတ်ပြီအခုကျွန်တော်တို့တစ်ချက်ပြန်တိုင်းကြည့်ပါမယ်ခင်ဗျမီတာကိုအုံမှာထားလိုက်မယ်သိချကြည့်ပေးပါနော်အောင်းထဲမှာဘာမှမပါပဲမဲ့ပညာတော်ပါပါတယ်ခင်ဗျခလုတ်ကလေးကိုမှကြည့်ပါလေးကျွန်တော်ယူကြတဝက်ဟုတ်လားတဝက်ဆိုမိပြီအောက်ကပ်ပြီနော်ဒါအောက်ကပ်ဒါလိုက်ကပ်ဆိုလို့ရှိရင်ဘယ်လိုမှကြည့်မိမလဲဆိုတာဒီမှာကြည့်ဒီမှာအုံကိုကြည့်အုံကပြော့နေဟုတ်လားအုံကပြော့ပြီးလိုက်နေဟုတ်လားအုံပြော့ပြီးလိုက်နေတဲ့အတွက်ကိုဒီကောင်အမိရလဲမမှန်ဘူးပေါ့နော်တစ်ချက်နဲ့တစ်ချက်ကိုမိချက်တွေမမှန်ဘူးပေါ့ဟုတ်လားဒါပုံမှန်လေးပေါ့ပုံမှန်နှိပ်တာအဓိကပုံမှန်နှိပ်တဲ့အချိန်မှာမကြီးတဝက်နော်အောက်ဆုံးရောက်တဲ့နေရာနားလေးရဲ့တဝက်ကြော်လေးပေါ့နော်ဒီနေရာမှာမိနေရပါပါခင်ဗျပွိုင်းလေးရဒါမှလည်းအမိကောင်းတယ်ပေါ့နော်โอเคအမိကောင်းတော့ကောင်းသွားပြီဒါပေမဲ့ပြဿနာကဘယ်မှာရှိနေသေးလဲဆိုတော့ဒီနက်ကလေးတွေပေါ့နော်လိုအပ်လို့ရှိရင်လည်းကြက်ပေးရမယ်ဒီအောက်ကအမောက်ကလေးကိုလည်းနည်းနည်းလေးတင်ပေးရမယ်ဒါဆိုလို့ရှိရင်တော့သူကအမိကောင်းသွားပြီခင်ဗျဒီအောက်ချမ်းလေးโอเคအမိကောင်းသွားပြီဆိုရင်မဲ့ရှေ့ချမ်းကကျွန်တော်တို့ဒါကတော့ကွိုင်ကိုမိတာလေအမိကောင်းသွားတယ်ပေါ့နော်တခုကြံသေးတာကြတော့ရှေ့ချမ်းမှာသူကလုံးဝကုံသွားတဲ့အချိန်မှာဘေးက body နဲ့သွားထောင်နေတယ်အဲ့ဒါလေးကအခက်မသိလို့ရှိရင်ခဏပြန်တက်နိုင်တယ်ပေါ့နော်ဒီမှာအိုးထည့်ပြီးတော့ကျွန်တော်တို့တစ်ချက်လုပ်ကြည့်မယ်ခင်ဗျနော်ဒါဆိုရင်အိုးထည့်လိုက်ရင်သူကပြီးသွားတဲ့အတွက်ကိုအပေါ်ကိုတက်လာတယ်ခလုတ်ကလေးကိုနှိပ်ချလိုက်မယ်နော်စမ်းကြည့်တာပေါ့နော်အဲ့မှာအရှိချမ်းကနည်းနည်းလေးအပေါ်ကော့နေတဲ့မောင်းတန်လေးကိုဒါအောက်ကလေးကိုပေါ့နော်ပုံမှန်အနေထားထက်နည်းနည်းလေးတော့ပြန်ဖိပြရမယ်ဒီမှာအဲ့မောင်းတန်လေးကိုကျွန်တော်တို့ပြန်ဖိပေးပါသိချာလေးကြည့်ပေးပါနော်မောင်းတန်လေးပါလေးပဲအများကြီးမဟုတ်ဘူးပါလေးမောင်းတန်ဖိပေးလိုက်တဲ့အတွက်ကိုကျွန်တော်တို့အကြလည်းမှန်သွားတယ်သူထောက်တာလည်းမရှိတော့ဘူးเนาะအခုနဆိုလို့ရှိရင်နည်းနည်းလေးကလန်တယ်လို့ဖြစ်နေတယ်ဗောနော်ဒါဆိုလို့ရှိရင်မောင်းတန်လေးကအတဲလေးဖြစ်သွားတဲ့အတွက်ကိုဒီမှာကြည့်ဒါအုပ်ထည့်ထားတယ်ဟိုမှာကြည့်အောက်မှာလွတ်တယ်တဲ့အောက်မှာပါလေးလွတ်နေလုံးဝကတ်သွားတဲ့အချိန်မှာဒါပါလေးလွတ်နေရမယ်ဒါကပုံမှန်အနေထားလေးဗောနော်ဒီမှာပါလေးလွတ်နေပါတယ်
ဒါမှပုံမှန်အနေထားရမှာဖြစ်ပါတယ်ခင်ဗျနော်ဒီမှာကတ်သွားတဲ့အချိန်မှာမှတ်တော့နည်းနည်းလေးအလုတ်ကလေးရှိရတဲ့ဒါဆိုလို့ရှိရင်နော်ဒါဒီပေါင်းအိုးကကျွန်တော်တို့စမ်းသပ်ဖို့အတွက်ကိုအဆင်ပြေပါပြီခင်ဗျအရင်ဆိုလို့ရှိရင်ကျွန်တော်ဒီပေါင်းအိုးတွေကိုလုတ်ပြီးသွားပြီဟဲ့ဆိုတာနဲ့ကိုကျွန်တော်ရေနည်းနည်းလေးပေါ့နော်ရေနည်းနည်းထည့်ပြီးတော့ကျွန်တော်တို့စမ်းတယ်ခင်ဗျရေနည်းနည်းထည့်ပြီးစမ်းလို့ရှိရင်သူကရေကုန်ကန်ဒီ temperature မှာသူကတက်လာတယ်ပေါ့နော်ဘလောက် temperature မှာဘလောက်တက်လာတဲ့အချိန်မှာရေအောက်ကအကြံဘလောက်ရှိလဲပေါ့မူတည်ပြီးတော့ကျွန်တော်တို့ထမင်းရဲ့အပြော့အမှားပေါ့နော်ရေခမ်းမခမ်းဒါကိုတွက်ဆလို့ရပါတယ်ခင်ဗျလောလောဆယ်ကတော့ကျွန်တော်ဒီဗီဒီယိုရိုက်တဲ့နေရာလေးမှာကကျွန်တော် power line အခက်ခဲလေးဖြစ်တယ်ပေါ့နော်ဒါဒီကောင်ကကြတော့ open ရလဲဟိုမှာကြည့်ပါ open ရလဲသူကအပြည့်နော်အဲ့အပြည့်တွေတချို့ကြတော့အဲ့ open တွေကခြိုက်နေလို့ဆိုပြီးတော့တချို့ကကြတော့ဖောင်းလိုက်တယ်အဲ့ဖောင်းလိုက်ရင်ပြဿနာရှိတယ်နော်သူ့ open ပုံစံအတိုင်းလေးပဲရအောင်ချိန်တာပိုကောင်းပါတယ်ဟောဒီတစ်ခေါက်မှာတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒါကိုကျွန်တော်ထမင်းချက်မှာဒီတိုင်းစမ်းဖို့အတွက်ကိုဒီဗီဒီယိုရိုက်တဲ့နေရာမှာအဆင်မပြေတဲ့တော့ကိုကျွန်တော်ဟိုဘက်မှာထမင်းသွားချက်ပြပါမယ်ဖြစ်ပါတယ်ခင်ဗျโอเคဒါစမ်းလို့စီဘူး3လုံးခွဲထည့်ထားတယ်ဒီစံရဲ့အနေထားကကျွန်တော်အိမ်မှာစားတဲ့စံဖြစ်တဲ့အတွက်ဒီစံကအိုးတက်ပါတယ်ခင်ဗျ3လုံးခွဲကိုကျွန်တော်တို့ရေနည်းနည်းလေးများများလေးထည့်ပေးရပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့ကျွန်တော်အဖုံးဖုံးမယ်ပြီးသွားလို့ရှိရင်ဒါလေးကိုကျွန်တော်တို့တစ်ချက်ဝမ်းမှာပေါ့နော်မီးလင်းနေပြီโอเคကျွန်တော်တို့ကုတ်ကိုနှိပ်ဖို့အတွက်ကိုကျွန်တော်ဒီဘက်ကမီးလေးပိတ်လိုက်ပါမယ်ခင်ဗျโอเคနှိပ်ထားလိုက်ပါပြီခင်ဗျတာလေးနှိပ်ကြတယ်တချို့ကျတော့အရင်စောင့်နှိပ်တာတွေပါရှိတယ်သူကတာလေးပဲနှိပ်ပေးပါခင်ဗျဒီခလုတ်ကလေးတွေကဘလောက်ပြော့လဲဆိုတာအတွဲထဲမှာခုနမြင်ရတဲ့အတိုင်းပဲလေပြော့တဲ့အတွက်ကိုဒါကျွန်တော်မိနစ်စောင့်မယ်ပေါ့နော်မိနစ်စောင့်မယ်ခင်ဗျဒါအိုးကလည်းဒီမှာသူကဖောင်းထားတဲ့အတွက်ကိုအပေါ်ကျော်တယ်โอเคဒါဆိုလို့ရှိရင်တော့အချိန်တစ်ခုရပါပြီပေါ့နော်ဒီအချိန်မှာဟိုကလည်းတော်တော်စူနေပါပြီခင်ဗျနော်ကျွန်တော်ဒါမီးပိတ်ပြီးတော့ပဲပြတော့ပဲခင်ဗျဒါတက်ခတ်နေပြီပေါ့နော်တစ်ချက်လောက်ကြည့်ပြီပါရေကုန်မကုန်ပေါ့နော်ကျွန်တော်ပြပေးပါခဏလေးစောင့်ပြီးပါခင်ဗျဗီဒီယိုလေးရှင်းပါဆိုလို့ကျွန်တော်ဖြတ်တောက်ထားပါတယ်ခင်ဗျโอเคတက်သွားပြီခင်ဗျနော်ဒါ1ဖြစ်သွားပြီဒီလို1ဖြစ်သွားတဲ့အချိန်နေမှာအပေါ်မှာရေကြံမကြံအောင်ကြည့်ဒါထမင်းကတော့တက်သွားပြီဒီမှာစံအောင်ကြည့်အိုးတက်တဲ့အနေထားဘာဖြစ်လို့လဲဆိုတော့ဒီဟာမှာရေမကုန်သေးဘူးရေနဲ့ကြံတဲ့အချိန်နေမှာဒီကောင်တက်သွားတယ်ဟဲ့ဆိုလို့ရှိရင်ဒီအိုးလည်းမတက်ဘူးနော်စံအိုးတက်ကမဲ့စံတော့မှအိုးမတက်ဘူးနော်ပေါ့ဟုတ်ကဲ့ဒီလိုလေးဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဗီဒီယိုလေးကိုအစားအဆုံးလိုက်ပါကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းအထူးကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ကျွန်တော် channel လေးကိုလည်း subscribe မလုပ်ကြသေးတဲ့တကယ်ချင်းများရှိလို့ရှိရင်လည်း subscribe ကလေးလုပ်ပြီးတော့ဘေးနာ notification လေးကိုလည်းနှိပ်ပေးထားကြပါခင်ဗျာလို့